လက်လီရောင်းပေးနေကြတဲ့သူတွေအများကြီးကိုဥဆောင်နေရတဲ့ team leader တယောက်ဆိုလို့ရှိရင်ဒီဗီဒီယိုကိုဆုံးအောင်ဆက်ကြည့်ပေးသွားပါအဲ့ team leader တယောက်မှာဒီအချက်၃ချက်ပိုင်ဆိုင်ထားရမယ်ပထမတစ်ချက်ကတော့ကိုတိုင်းဒီဈေးကွက်ကိုနားလေသဘောပေါက်ကြမယ်ကိုတိုင်းဈေးကွက်ကိုနားလေသဘောပေါက်မှသာနေမယ်အဲ့ဒီကိုစီကနေပြီးတော့လက်လီရောင်းကြမဲ့သူတွေပြန်ပြီးယူရောင်းကြမဲ့သူတွေသူတို့တွေကိုဒီဈေးကွက်ရဲ့သဘောတရားအကြောင်းကိုကတေချာပြောပြနိုင်မှာဖြစ်တယ်လမ်းပြပေးနိုင်မှာဖြစ်တယ်နောက်တစ်ချက်ကတော့ကျွန်တော်တို့ဒီအဖွဲ့အစည်းကိုပေါ့နော်ကိုအဖွဲ့မှာရှိကြတဲ့သူတွေကိုကကောင်းကောင်းကြီး training ပေးနိုင်ရမယ်အဲ့ဒီ training တွေပေးတဲ့အခါမှာလည်းအရှိကတစ်ချက်နဲ့ချိတ်ဆက်နေတယ်ကိုတိုင်းကသာလက်လီကိုကျွမ်းကျွမ်းကျင်ကျင်ရောင်းတတ်မယ်ပြီးသွားတဲ့အခါမှာကိုတိုင်းကသာဈေးကွက်ရဲ့သဘောတရားကိုနားလည်မယ်ဆိုရင်ဒီအချိန်မှာတော့ဈေးကွက်ကဘာတွေပြောင်းလဲနေပြီဘယ်လိုဖြစ်နေပြီသူတို့တွေဘယ်လိုတွေပြောင်းလဲပြီးလုပ်ရမယ်ဘာတွေဘယ်လိုကောင်းအောင်လုပ်ရမယ်ဆိုတာကိုကောင်းကောင်းကြီး train ပေးနိုင်မှာဖြစ်တယ်အဲ့တော့ train ပေးတဲ့နေရာမှာလည်းအနာနဲ့ဈေးတက်အောင် train ထပ်ဖို့လိုတယ်ပေးတတ်ဖို့လိုတယ်ဆိုနောက်ဆုံးတစ်ချက်ကတော့ကျွန်တော်တို့တွေအနေနဲ့ဒီအဖွဲ့အစည်းကိုကျွန်တော်တို့တိုးတက်အောင်လုပ်ရင်းနဲ့ကိုယ်လုပ်ငန်းကိုလည်းအခုထက်မကစပွားတိုးတက်အောင်အကျိုးအမြတ်တွေရရှိလာအောင်လုပ်နိုင်ရပါမယ်ပြောချင်တာကတော့ကျွန်တော်တို့ကိုယ်တိုင်လည်းပဲဒီရဲ့ဈေးကွက်ရဲ့သဘောတရားကိုနားလည်တယ်ဘယ်လိုရှောက်ရမယ်ဘယ်လိုဖောက်ရမယ်ဆိုတာကိုသိတယ်သူတို့ကိုလည်းရှောက်နီးဖောက်နီးအပြင်ဈေးကွက်ရဲ့လိုအပ်ချက်အရာဘာတွေတော့ပြောင်းလုပ်ရမယ်ဆိုတာကိုသာသိအောင်လမ်းပြပေးနိုင်မယ်ဆိုရင်အကျိုးအမြတ်တွေလည်းဒီထက်တိုးပွားလာအောင်လုတ်ဆောင်ပေးနိုင်မှာဖြစ်တယ်ဒီဖော့ဆောင်နိုင်မှာဖြစ်တယ်ဆိုတဲ့အကြောင်းလေးကိုလည်းပြောချင်ပါတယ်စစ်မှန်တဲ့ရလဒ်ကောင်းတွေပိုင်ဆိုင်နိုင်ကြပါစေကိုတိုင်း leader တယောက်အနေနဲ့ဒီအဖွဲ့အစည်းကိုအကောင်းဆုံးဥဆောင်နိုင်ခြင်းနဲ့ကိုတိုင်းလည်း leader တယောက်ဖြစ်သွားတယ်အဖွဲ့ပေါ်မှာပဲမှီပြီးနေရတာမျိုးမဟုတ်ဘဲနဲ့လက်လီတွေရောင်းကောင်းခြင်းနဲ့ပြီးသွားတဲ့အခါမှာကိုတိုင်းလည်းအဲ့ဒီလက်လီရောင်းရနေပြီးတော့ကိုလိုပဲလက်ကားရောင်းတဲ့သူတွေအများကြီးကိုမွေးထုတ်နိုင်ခြင်းနဲ့ဆိုရင်တော့ကျွန်မမကြခင်မှာ one day training တင်တဲ့တစ်ခုလာပေးဖို့ရှိရဲ့ဒီမိတ်ဆွေတို့ကိုဒီရဲ့ Tuesday technique တွေကိုမျှဝေပေးသွားမှာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်